นามนี้ပြောมะเข็นซูทุ่ยเช่นฮะเข็นซูทุ่ยมะเข็นซูทุ่ยครับประมาณนี้จ้ะลูกแฮฮู้เช่นแฮฮู้แฮโหโยคะเวทนานี้ပြောบ่าวดูนาเช่นดูนาบะลောက်จ๋าไว้นะนี่ชื่อนะนี่ไอ้นะนี่มาอย่างบลูตั้วอ่ะจ๋ามาทอนเนทอนเนท่อนเนท่อนเนเนดีโอลาတော့บลูลาတော့ดูลาတော့ก้าวออกมาတော့มันซึนเนก้าวออกมาတော့ไม่ซึนไหนโอเคอามาต้วยลาเกยต้วยลาเกยอ่ะเนาะดีมากูด่าปะเนจิงชื่อบิแลนะจิงไม่ชื่อดาเนี่ยมา2จิ่งหมดโอเคปรมาตะจิ่งเนี่ยเอาบลูนี่เลยดาทนเนทนนี่เลยล่ะครับหมดเลยตะจิ่งกู้ตาพี่บลูนี่เลยอ๋อยังติดตาว่ะช่างลุยาวาพี่ล่ะทนเนทนเนี่ยชื่อดีล่ะไม่ชื่อหรอกโหอวยยาล่ะเนาะแฮโหอ่ะล่ะหละลาจูไม่นับพูล่ะนับเถอะฮะโอเคจ้ะมาลาชินนูตะอาจูซาหละไอ้อนิทาบอมอตะจิ่งตะคาเนเนติดตาตะตาก้าวหมดเนี่ยอนิทาบอมอยินแน่มาบลูปีติพี่อ่ะโหจ้ะมาไม่ปล่อยตรงจริงเนี่ยตลอดนี่ก้าวล่ะจ้ะมาไม่เหรอจ้ะဘလူဘလူနေအောင်ကြာယူတယ်အကျံကောင်းသွားအရင်တော့ဘလူဖြစ်လို့အရင်တော့ရှိတော့လုံးဝမကောင်းချင်ဟိုကကောင်းတယ်လို့ပြောတော့လေဝမ်းသာတာဟုတ်ကဲ့ဝမ်းသာတယ်ရှင်ဟိုမကောင်းတော့လို့ထင်တာလားဟုတ်ကဲ့ထင်တာရှင်အော်ဖြစ်မှဖြစ်ရလိမ့်ဒါအခုရှောက်လိုက်နေအနေထားပုံမှာရောဟုတ်တယ်ပြောနေရှင်ဟမ်ပြောနေတာဩအင်းဒါဘယ်နေဟဲဟိုးဟဲဟိုးပြန်မှာလို့အခုညနေဆက်ညနေပြန်မှာနော်မခင်မျိုးထေးလားခင်ဆိုးထေးရှင်မခင်ဆိုးထေးရောကြောင့်ဒီဆေးဘူးလေးမခင်ဆိုးထေးကိုလှူလိုက်ပါမယ်ဒါလေးကိုတော့မခင်ဆိုးထေးရေချိုးပြီးတဲ့အခါကျမှဆပ်လီးဘူးတွေကိုဒီဆေးကြီးလေးထည့်ပါထည့်ပြီးပြီဆိုတော့မှဒူးတွေဖြန်းပြီးပါဟုတ်ကဲ့ဆက်နောက်လာစရာမလိုတော့ပါဘူးဟုတ်ကဲ့ဆက်ကောင်းသွားပါပြီတိုးတော့ရန်ကုန်ရောက်တဲ့အခါကျတော့ဝင်ခဲ့ပါနော်ဆရာလေးဟိုးရောက်ခဲ့ဟဲ့ဟိုးရောက်ဝင်ခဲ့မလီအင်းသေးလေးတွေကိုပဲပင်းတရားခင်ဗျာအင်းသေးလေးပင်းတရားလေးကိုပင်းမယ်ဆရာအင်းသေးအင်းသေးလေးကိုပင်းတရားလေးကိုပင်းတရားလေးဩအင်းသေးတို့ပင်းတရားလိုက်ပူမယ်ဘာလိုမျိုးတို့တနုတနုဩအင်းဟုတ်ပြီဟုတ်ပြီဟုတ်ပြီနော်ကဲမက်ခင်မျိုးသေးသွားလန်းတာခင်ဗျာမက်ခင်ဆိုးထူးအော်မက်ခင်ဆိုးထူးသွားလန်းတာလို့လာလန်းဖြောက်ပါစီကျမ်းမချမ်းသာပါစီဗျာဆရာလည်းကျမ်းမပါချမ်းသာပါတယ်ဟုတ်ပြီကဲသွားလို့ရပြီနော်ဟုတ်ပြီဟုတ်အော်ဓာတ်ပုံရိုက်မယ်အော်အေးဟုတ်ပြီဓာတ်ပုံရိုက်မယ်တကယ်တော့ကဲရိုက်ဇက်လေးဘလူးဘလူးစောင်းနေတာမလေးပြုံပြုံလေးဟမ်ပြုံပြုံကြည့်ရကြွက်တွေပေါ်တယ်ထင်တယ်ဟုတ်လားဟဲ့ဟဲ့ဦးမှာကြွက်တွေပေါ်လားကြွက်ဒီပေါ်ရင်ဒီကျွန်တော်နဲ့ကျွန်တော်ပုံလေးကိုလေအိမ်ရှိတွေအိမ်လယ်တွေအိမ်နောက်တွေမှာချိတ်ထားကြီးကြွက်ချင်းရင်ကြဘူးပြေးတယ်နော်ဟုတ်ပြီဟုတ်တော်ညနေသွားမှာလားအေးဟုတ်ပြီကဲတက်ရှိချမ်းမှာစိတ်ချမ်းသာလူဝင်ဆန္ဒအားလုံးတလုံးတော်ရပြည့်စုံရရှိပါစေဟုတ်ပြီနော်ကဲဒါကတော့ကျွန်တော်တို့မက်ခင်စိုးထွေတဲ့ဟဲဟိုးကလာလာဟဲဟိုးကလည်းသူလာကူတာအဲသူဒူးနာလာနှစ်နှစ်လောက်ရှိပြီလုံးဝမှသူဒူးပြန်မကောင်းတော့လို့သူထင်ထားတယ်အဲသူလုံးဝထွန်နေထွန်နေထွန်နေနဲ့သွားတယ်ကားပေါ်သူဒီလာကူတော့ကားပေါ်မှာတော့ဘလို့မှမခံနိုင်ဘူးတဲ့တချိန်တခါလည်းနဲ့ပဲသူကဒူးကတိတိတအယူပဲသူလမ်းလျှောက်နိုင်ခဲ့သွားပြီလုံးဝမှလူတွဲရခြင်းတယ်မခြင်းဒီလိုဆွဲခြင်းမရှိတော့အမတန်ဝမ်းသာပီတိဖြစ်စေပေါ့လားဒီညနေဆိုသူဒါလုံးဝဟဲဟိုးယူသူပျော်ရွှင်သွားပြန်သွားပြီမခင်မျိုးတေဟုတ်ပြီထားမယ်ကုတ်လမ်းလျှောက်မှာတော်တော်လက်လက်ဒီဘက်ကြည့်ပါဦးအဲတက်တာလုပ်ပြပါအောင်အေးကောင်းသွားပြီโอเคလုံးဝကောင်းသွားပြီเนาะအဲဟုတ်ပြီတပ်အထထထလိုက်အမြင်ထထလိုက်လာအထချမ်းမအထချမ်းမတော့ပါချက်တော့ပါဘယ်မှာပါဘာလို့ဘေးမပါဘူးโอเคရပြီဟုတ်ပြီရပြီဆရာကြီးရပြီเนาะရပြီခင်ဗျာခင်ဗျာအော်မင်္ဂလာပါအန်တီမင်္ဂလာပါမင်္ဂလာပါโอเคโอเคญาแล้วไม่ยอมนี่แล้วไม่ยอมบะลောက်จาบิแล้วเอ้ยโอเคโอเคกูลงมาทําไหนนะรอตะตาควันซะละอ๋อก้าวตัวมาเนาะก้าวตัวมาเนาะยกชิงก้าดิย้ายโดยกชิงก้าล่ะไม่ย้ายย้ายฉิ่งไม่ชีบออกยกชิงก้าย้ายหมดละอวยจนว่าอเมยอนุปัญญาเนี่ยคัดเซ้งๆนี่ญาติพี่เนี่ยโอเคเอ้ยไม่ชอบชอบล่ะเออดิยงจิ๋งไม่ชอบเลยน้าชีโดล่ะจ้าล่ะอเมยเออเหมี่ยวตัดเลยเนาะမတိမသားလေးမြောက်ပြောတတ်တယ်เนาะချစ်စရာကောင်းတယ်အမလေးဆရာလေးနဲ့တွေ့လို့ပါအင်းဆရာလေးနဲ့တွေ့တော့တိလားရှင်နေဖြစ်ကုန်ဟလားဆရာလေးဒီရုပ်ဒီရုပ်များမင်းမချောချောနေတယ်ဖြစ်ပါဗျာဘာပဲပြောပြောချိန်တတ်တယ်လို့เนาะချိန်တတ်ပြောတယ်မပြောရလဲဆိုတာဟုတ်ကဲ့ကျန်ကြောင်းမင်းသားလေးလို့အမကျန်ကြောင်းမင်းသားလေးလုံးပြပြီအမလေးဗျာဗျာဗျာဝမ်းနေတာလိုက်တာအဲ့လိုမတိမသားလေးမြောက်တော့ကြိုက်တာမတိမသားလေးမြောက်တော့ကြိုက်တာလေอืมอ๋อแล้วเนี่ยแกเนี่ยเนี่ยคนเนี่ยตามไปอยู่แกเนี่ยเนี่ยหาเลยอืมไ
တော့ဒီကဘုံလုံးကထားနေတော့ဒီကဟုတ်ကဲ့အဲ့ဘုရားသုံးပြန်အဲ့မလို့ပြန်ကောင်းလာမှာဟုတ်လားအတုံးနဲ့အကုန်ပြန်ကြော်ပြောအမျိုးမရှိဘူးဒါဒါကွေးကြည့်ဟုတ်နဲ့အလားလေးတော့ဟုတ်ဒီကလေးကွေးကြည့်6လေးကွေးကြည့်6လေးကွေးကြည့်ပါဦးဟုတ်လားဟုတ်ဒါလည်းကွေးကြည့်မေးကွေးကြည့် okay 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 ပြန်ဆက်ပြန်ဆက် okay မေးဘုရား6ကွေးကွေးကြည့်မေးကွေးကြည့်ကွေးကြည့်ရတယ်ကွေးကြည့်ကွေးကြည့် okay okay မေးရတာအကောင်းကြီးရှောင်းနေဦးလုံးကကြက်ကဘာကြောက်ကဖြစ်တာကြက်ကလေးကြက်ကကောင်းမကြီးရတာပါဆိုင်လားဟာကြောက်ကအလုံးဟုတ်ပါဦးမေးကောင်းပါတယ်ဒါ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 ဘာတော်တော့တော်တော်ဟောတာလားဟောနေပါအဲတော်လေးလုံးဝရေမထိပေးနဲ့နော်လုံးဝရေမထိပေးနဲ့ဟောလုံးမခေါ်လာခဲ့နှစ်လပိုင်း76 76เนาะงงๆนี้ดิ69 9ရက်နေတာခေါ်လာแกตั้วตั้ว9ရက်9ရက်တော့မဝေးဘူးเนาะนี้นี่มาနေတယ်မသိမသားလေးမြောက်လို့จั่นจ้องเมินตาလေးရောเมินမျောချောตาလေးရောเปลี่ยนก้าวมาไม่ปูเนี่ยติล่ะเปลี่ยนก้าวมาเปลี่ยนก้าวมาตะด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 าตะนาวะตะนาวก็เอาเลยเนาะตะเกเวทนาရှင်นี่คนนั้นมาโอ้ตะนาเสียก้าวมาเลยพี่ดูครับครับအော်ရတယ်မထွက်ပြီလေပေါ့ကဲအဲ့တော့အမျိုးတွေဆက်လက်ပါပြင်မယ်အမျိုးတွေအများကြီးကြံရှိသေးတဲ့အတွက်ကြောင့်တဦးတယောက်မကြောင်မဲ့ဂါရွားပြူရတယ်ဒါခုနကတော့ကျွန်တော်တို့ဟဲဟိုးကနေပြီးတော့လာရောက်ကူသားတဲ့ဒုနာဝေဒနာရှင်မတ်ဘယ်သူဆိုလားပဲဒီမှာပဲစာအုပ်ကြည့်ပြီးတော့မှပဲရေးပြီးတင်ပြီးတော့မနော်ဆိုတော့ तू ကနှစ်နှစ်တောင်ရှိပြီတဲ့ဒုနာပြီးတော့မှ तू လုံးဝလမ်းလျှောက်လို့မရဘူးတရုပ်ဆွဲနေတဲ့အနေထားတစ်ခုတော့တချင်းတစ်ခါနဲ့တည်တာပြီးကောင်းမွန်ခဲ့တဲ့အနေထားပေါ့မှာမတန်ဝမ်းသာပီတိဖြစ်ရပါတယ်ဒါလေးပါပဲနော်အဲ့တော့ကျွန်တော်မျိုးလည်းကျမ်းမာရေးကူးဆက်ကြပါလို့မှာကျင်ပါတယ်အားလုံးသောမျိုးပေါင်းသူတော်ကောင်းတို့တက်ရှိလို့ကျမ်းမာကြပါစီဗျာတက်ရှိလို့ကျမ်းမာကြပါစီ